ဘယ်တရားအာယုံပြုတ်ချမယ်ဗျဒီနေ့ဗုဒ္ဓအလုံးသာသနာတော်နှစ်2560တခုဗုဒ္ဓအမွန်သာသနာတော်နှစ်2606ခုနှစ်ကောဇာတကရ1389ခုနှစ်တပုတ်ဝေလာသံဃာယကလေးနှစ်2018ခုနှစ်ဇန်နဝါရီလ21ရက်တနင်္ဂနွေနေ့ညချမ်းအချိန်ရန်ကုန်တိုင်းဒေသကြီးမြောက်ဩပလာပါမြို့ညရက်ကအေရာဆယ်လာတရားမန္တအတွင်း၌အေရာဆယ်လာဝါထင်းဝါပဆလောင်းအတဲ့ရဲ့ပါဏပါလာလူငယ်များများအစင်းတကာသိရှင်များဖြင့်24ကျင်းမြောက်ပဋ္ဌာန်းအောင်ပွဲအကြောင်းပြုပြီးဓမ္မပုဇာမင်္ဂလာကောင်းမှုအကြောင်းပြုကောင်းမှုတရားကျိုးစားပြုလုပ်အပ်ထုံးနေရတဲ့အခါမှာသစ္စာရှိရှုမေတ္တာပြုတရားတော်ပေါ့သစ္စာရှိရှုမေတ္တာပြုတရားတော်ဧတေနသေစေနသူဝတိဟောတုဧတေနသေစေနသုံးပါးယရဏအမြတ်သားဟုမန္ဇာပြောကြဤအမှန်စကားကြောင့်သူဝတိဟောတုတတဝတတွေချမ်းသာပါစေတည်းလောကကြီးရဲ့ဖေရာပူရီအလုံးပေါ်လေဗျမေတ္တာတက်ခေကြီးမချမ်းကြဖြန်းဖြန်းပေးမှနှလုံးစိတ်ဝမ်းအေးချမ်းပဲဗျဖေရာမျိုးစုံကိုလည်းလုံးသူလည်းလုံးဖေရာမျိုးစုံလုံးလုံးကောင်းရများလဲကြီးပွားတော်တဲ့ပြေဆုံးရမယ်ဗျမေတ္တာပဲလေမေတ္တာရိုးရိုးချက်သစ္စာသွန်ချုံပြီးတော့ပေါ်များတဲ့မေတ္တာပို့အရှင်ဝါကြည်ပါလေဗျသစ္စာပြုတော့လေအဝေးကစပါးကြီးလျှောက်ရှာပြီးတော့သစ္စာပြုမနေတော့ပဲကိုရထားတဲ့သရဏဂုံတိလအယံခံပြီးသစ္စာပြုလိုက်ရင်လုံလောက်ပါလေဗျဘဘကျော်လူစိုးကြီးဘဝကရဟန်းပြုလာခဲ့တဲ့အရှင်ကုလိမာလသစ္စာပြုလာပါဏာတိပါတာဝိရတိတပါတဲ့နဲ့သစ္စာပြုလာပြသစ္စာပြုပြီးပြတဲ့လမ်းကြောင်းပေးခဲ့တာသူများတွင်မေတ္တာလွန်ချုံလို့လဲအခဲခဲဒီပြည်လဲမေတ္တာကရုဏာအစွမ်းကြီးအာနိသင်ငါဝစီအောင်လောက်သာတ္တတည်းပြောခဲ့တယ်ဗျကိုယ်အတွက်သစ္စာပြုတော့လဲတရားအထုတ်လို့လုံးဝမရနိုင်အောင်ခက်ခဲလာတယ်ကိုယ်အခက်အခဲသစ္စာရင်ခံတဲ့ဆောင်အားနေပဲခက်ခဲပြည်လေပြီးတော့တရားလိုအထုတ်နိုင်ပါလေဗျယဟန္တာထောင်းမှဖြစ်သွားပါသေးတယ်ဗျအဲတော့သစ္စာကြံပန်းလေမေတ္တာပို့ဆောင်လာဖြစ်တဲ့ရောက်သရဏဂုံတိလအယံခံတဲ့သစ္စာပြုပြီးတော့မေတ္တာလေးဆောင်ကြံပေးမယ်ပေါ့ဗျာသစ္စာပြုတော့သုံးမျိုးရှိပါလေဗျသစ္စာမှာအင်္ဂါ3မျိုးရှိပါလေဒီကအရှိကလည်းမှန်ရမယ်အကြောင်းအရာအရှိကလည်းမှန်ရမယ်နှစ်ကအဲ့ဒီအရှိကိုအကြောင်းခံပြီးပြောတဲ့သစ္စာစကားကလည်းမှန်ရမယ်ပြောတပါတော်ပုဂ္ဂိုလ်မေတ္တာပို့လို့တဲ့ပုဂ္ဂိုလ်ကရုဏာလွှမ်းခြုံလို့တဲ့ပုဂ္ဂိုလ်ပေါ်မှာမေတ္တာကရုဏာထားပုံကလည်းမယာမေတကယ်ကိုထုခလွတ်စေခြင်းတဲ့ကရုဏာ
တကယ်ကိုချမ်းသာစေခြင်းနဲ့မေတ္တာမေတ္တာကရုဏာထားပုံကလည်းမှန်ရမယ်အဲ့ဒီအမှန်တောင်းကိုပေါင်းပြီးတော့မေတ္တာဆန်းချောင်းပြီးတော့ပယ်လိုက်သံတတိပြည့်စုံပါလေဗျအရှိစကားမေတ္တာအား၃ပါးမှန်ပါစေအရှိအကြောင်းအရာကလည်းမှန်ရမယ်အရှိကိုအကြောင်းပြုပြောတဲ့စကားကလည်းမှန်ရမယ်မေတ္တာကံကရုဏာကံပုဂ္ဂိုလ်ပေါ်မှာထားရှိတဲ့မေတ္တာကရုဏာကလည်းတကယ်စစ်စစ်မှန်မှန်သန့်ရှင်းပြီးမှန်ကန်ရမယ်အရှိစကားမေတ္တာအားသုံးပါးမှန်ပါစေစစ်စာချုပ်လွှမ်းမေတ္တာစွာအချမ်းအောင်မြင်ပြီဟုတ်တယ်တရားဆိုတာလောကပေါ်မှာအနေယူလုံးမပေါ်လို့ပေါ်ပေါ်လာတာပဲဗျဆရာဝရအောင်ယူတော့ကြုံပေးကြမယ်ဗျတတိလိုက်ဆိုကြမယ်အရှိစကားမေတ္တာအားသုံးပါးမှန်ပါစေသစ္စာခြုံလွန်မေတ္တာစွမ်းသေးချာအောင်မြင်ပေအရှိစကားမေတ္တာအားသုံးပါးမှန်ပါစေသစ္စာခြုံလွန်မေတ္တာစွမ်းသေချာအောင်မြင်ပေအရှင်အဂုလိမာလလူမကြီးဘုရားကနေရဟန်းဖြစ်ခဲ့တာလေလူပေါင်း969ယောက်မိုက်ကန်ကန်ရရဆက်ဆက်တတ်တာအဲ့လိုလူကြီးစနေတဲ့အချိန်တုန်းကအကြောင်းတည်သူတရားယောဂါများပြောခဲ့ရင်ပေါ့ဒီအကောင်ကအခုတာမိုက်ကန်ကန်နဲ့လူတွေကိုသတ်နေတာဗျနောက်မကြပါဘူးဘုရားနေတွေ့မှာပါဘုရားနေတွေ့ဘုရားအဖြစ်တောင်းဘုရားကလည်းရဟန်းပြုပေးမှာတရားလောက်တည်းအားထုတ်မှာယန္တာဖြစ်မှာယန္တာဖြစ်မှာယန္တာလောင်းကြီးလူတန်းနေတယ်ယန္တာလောင်းကြီးလူတန်းနေတယ်အဲ့လိုပြောရင်တော့ဘေးရလူကသူအယူပဲပြောမှထင်တယ်ဗျခင်ဗျားနဲ့တောက်တိတောက်တဲ့ယန္တာလောင်းလူတတ်ပါမလားခင်ဗျားနဲ့တကယ်ပဲယန္တာလောင်းကြီးလူတန်းနေတာပါဗျမိုက်တုံးကလည်းကန်းကုံအောင်မိုက်ခဲ့ပါလေဗျတဟပြရောက်တော့လေတကယ်အစွမ်းကုန်ကုန်ပြပါလေဗျ။ညံဘဝရောက်တော့အခဲအခဲနှစ်ခုရင်ဆိုင်ရတယ်။သူများလုပ်တဲ့အခဲအခဲမဟုတ်ပါဘူးကိုယ်ကိုယ်တိုင်လုပ်တဲ့အခဲအခဲပါ။ဘယ်မှာအခဲအခဲကစံခံလို့လုံးဝမရဘူး။တရားတည်းစံခံတာသူ့ကိုမြင်လူတွေကကြောက်တော့ကြောက်ပြီးတော့လန့်လန့်ပြေးရောက်လာ။ညနေချင်းကိုအဆုံးမခံကြဘူး။ဒီလိုလဲအင်းအင်းနဲ့ဝမ်းပြေး။ဒီလိုလဲဦးတရားပြေး။မပြေးတဲ့လည်းပုဂ္ဂိုလ်လည်းဟောဘက်ကိုမျက်နှာလည်းနေ။စာလုံးတူရှိဘူး။အဲတော့ဆွမ်းခဲခဲနေရင်ဆိုင်နေရ။ဆွမ်းမျက်တောင်မဖုံးပြရချာဘူး။ခန္ဓာကိုယ်ရဲ့ဆင်းရဲခြင်းကိုယ်ရဲ့ဆင်းရဲခြင်းအဲဒီဆင်းရဲခြင်းအခက်အခဲကြီးတစ်ခုနောက်တစ်ခုကစိတ်ဆင်းရဲတဲ့အခက်အခဲတရားအထုတ်လို့လုံးဝမရတာဆရာသမားသင်ပေးတဲ့တရားမှတ်ယူမှတ်ပွားများဖို့နည်းစနစ်စိတ်ဉာဏ်ရတော့ပြီးတော့တရားမှတ်တရားမှတ်မလို့မျက်စိလေးမိတ်ပြီးတော့မှတ်မလို့အာယုံပဲလဲလိုက်ချမ်းတယ်ရုပ်ရှင်ကရိုက်ပြီးပြန်ပြလဲသလိုပဲသူလူတတ်ခဲ့တဲ့အမှုရာတွေအာယုန်ထဲမှာပေါ်လာတာစံတန်းပြီးပေါ်လာသူရဲ့ရဲ့တန်ရဲ့ရဲ့ဒီခြင်းမကောင်းရှုမကောင်းအာယုန်တွေကဲပါယူပါစစစပေါ်ရင်နေတဲ့ပုံစံတွေအဲ့ဒါတွေပေါ်လာလို့သွေးလန်ပြီးတော့ထထပြေးနေရတယ်ရဘလို့မတရားမလို့မရဘူးတရားမလို့မရလို့ဆင်းရဲရတဲ့အခဲအခဲကတစ်မျိုးဆွမ်းမြတ်တော့မဖုံးပြရလို့ကိုဆင်းရဲတဲ့အခဲအခဲရဲ့တရားမလို့ဘလို့မှမရနိုင်တော့
စိတ်ဆင်းရဲရတဲ့အခက်အခဲရဲ့အဲ့ဒီနှစ်ခုရင်ဆိုင်နေရပါတယ်ဒီနေ့တော့ဩယန္တန်ဆိုတာလောင်းဆောင်းလောင်းသူရှိရှိမရှိရှိဆောင်းကံမှာပဲလေတပိတ်ကံပြီးတော့အင်းစင်လျှောက်ဆောင်းခံကြွအင်းတိန်ရောက်တော့အမျိုးသမီးတဝရဲ့ကဲပါယူပါတဆာဆာနဲ့ဩဟနေတဲ့အတန်မနာတဲ့ဩနေတဲ့အတန်အဲ့ဒီအတန်သူကကြားရတယ်ကြားတော့တနာလိုက်တာတနာလိုက်တာအဲ့ဒီအတန်ကြားရတယ်တနာလိုက်တာပြင်ရတာပြင်နိုင်အဲ့ဒီဒုက္ခလောဘသူကတင်ပေးခြင်းတဲ့စန္ဒာကြီးပြင်းပြနေတယ်ကရုဏာတရားကြီးတအားဖြစ်နေတယ်ချမ်းသာစေခြင်းနဲ့မေတ္တာလည်းဖြစ်ပေါ်နေတယ်သူတို့ပါမမလုပ်တဲ့ဒီမျိုးသမီးဒုက္ခလောဘငါမှာတာဝန်အရှိဆုံးငါမှာတာဝန်အရှိဆုံးကိုယ့်အဖို့တာဝန်ပေးပါတယ ကျောင်းတယောက်ကကိုနေကိုရိုနီဘာဆိုင်လို့လို့မိခဲ့အားဆိုင်တယ်ကျုပ်တယ်ကုန်ဆိုင်တယ်ဒုက္ခရောက်သူတွေအားလုံးမိသူမဆိုကျောင်းနေဆိုင်တယ်ဟုတ်တာဘုကရုဏာရှိတဲ့ပုဂ္ဂိုလ်တွေဆိုတာဒုက္ခရောက်တဲ့ပုဂ္ဂိုလ်သတ္တဝါအားလုံးဒုက္ခလောက်အောင်ဆက်ဆောင်ပေးခြင်းနဲ့ကရုဏာဖြစ်ကြစမြဲပဲသတ္တဝါအားလုံးရောပုံမှာအကျိုးလိုလာတဲ့မေတ္တာတရားထာဝရစမြဲတဲ့အဲအောင်ဆိုင်နေဒုက္ခလောက်ဒုက္ခရောက်သူဒုက္ခလောက်ဆက်ဆောင်ပေးရမယ်အဲမေ့ကြည့်တယ်ဘာဖြစ်နေတာလဲလို့မေ့ကြည့်လိုက်တော့ကာမဖွာနာလို့အချီးအချေဒုက္ခရောက်နေပါလေလို့သိရတယ်အဲ့ဒါနဲ့ကြောင်းပြန်လာခဲ့ဘာမှမလုပ်တတ်တော့ဘူးရဒီပိုင်းနေလည်းပိုင်းဖရာဆန်းချင်းကဒီအကြောင်းအရာလေးလျှောက်ဒီလိုသနာလိုက်တော့ဗျာသနာလိုက်တာဒုက္ခလွတ်သွားအောင်ဒီလိုကုညီပေးခြင်းနဲ့ဗျာဆရာမြတ်သမီးကကဲကွာဒါဆိုလဲသစ္စာလွန်ချုံပြီးမေတ္တာလေးပွားပေးလိုက်ပေါ့မေတ္တာပြန်ပွားပေးလိုက်ပေါ့သောကမေတ္တာပို့ခြင်းပေါ်กว่าလို့တုံးတည်ခြင်းမမိဘူးနော်သစ္စာပြုပြီးတော့မေတ္တာလွန်ကြုံပေးခြင်းပေါ်ဟောလည်းခဲခဲကြီးကျယ်နေရတယ်မမအမင်းရှိတော်မူပါဗျာအေးဟာဖြစ်တဲ့နေ့ကစလို့သိစီလို့တဲ့စိတ်နဲ့ဘယ်သူ့ဘုမမတတ်ဘူးတာအမှန်ဒီအမှန်စကားကြောင့်တင်အမျိုးသမီးရောတင်အမျိုးသမီးရဲ့သားငယ်ရောရှင်ရဲ့လွတ်ပြီးတော့ချမ်းသာပါစေလို့မေတ္တာကရုဏာလွန်ချောင်းပေးကြကွာစရအရှင်ဂုရုမာလာကဖြောင့်ချက်ပေးတယ်သူနေ့စဉ်နေ့စဉ်တရားမှတ်တာတရားမှတ်လို့မရဘူးလေအာရုံတွေမှာပေါ်ပေါ်လာတယ်လူလူသားခဲ့တယ်ကွာကိုပြန်ဆွဆွနေတယ်မလာပါဗျာဒီကဒီသစ္စာစကားတပည့်တော်မဆိုရပါဘူးဗျာလင်ပြောရရောက်มาပါဗျာတပည့်တော်အမိုက်ကောင်းကြီးပါဗျာလူပေါင်းများစွာတတ်လာခဲ့တဲ့လူသတ္တမကြီးပါဗျာအဲဖြစ်တယ်ဆိုတာကမွေးဖွားတဲ့နေ့ကိုပြောတာမဟုတ်ဘူးကွမြင့်မြတ်တဲ့ယဟန်ဖြစ်တဲ့နေ့ကိုဆိုလိုတယ်ကွကမေယဟန်ဖြစ်ပြီးရဲ့ပေတုကိုတတ်ဖို့တည်းပြောစမ်းရန်ဖြစ်ပြီးတပည့်တော်သတ်ရှင်နဲ့တတ်ခြင်းနဲ့စိတ်ကိုမရှိတော့ပါဘူးဗျာတတ္တဝါတွေပေါ်မှာအလွန်သလားတဲ့စိတ်ဖြစ်ပါလေဗျာအလွန်အကျိုးလိုလားတဲ့မေတ္တာစိတ်ပဲဖြစ်ပါလေဗျာတတ်ပါဘူးဗျာရန်ဖြစ်ပြီးတော့မတတ်တော့ပါဘူးအေးအဲ့ဒါအမှန်ပဲကွာတဲ့ဒီမှာဖြစ်ဆိုတာပါမြင့်မြတ်တဲ့ယဟန်ဖြစ်တာလားစကားတစ်ခုလို့ပြောစရာဖြစ်ခြင်းဖြစ်တယ်ကွယ်မွေးဖွားတဲ့အဖြစ်ကိုပြောတာမဟုတ်ဘူးဒါကြောင့်ကဲစစ်တန်တရားခင်းအောင်စကားလုံးလေးနည်းနည်းဖြည့်လိုက်ပေါ့ကွာဟာဟာမြင့်မြတ်တဲ့ယဟန်ဖြစ်တဲ့နေ့ကစပြီးတော့သိစီလိုတဲ့စိတ်နဲ့ဘယ်သူ့ကိုမှမတတ်ဖို့ပါဘူး
ရမှန်စကားကြောင့်တင်မျိုးသမီးနဲ့သင်ရဲ့တန်းငယ်ဆင်းရဲကင်းလို့ကြောင်းချမ်းသာပါစေအဲ့လိုမေတ္တာပို့ချေကွာရတယ်ဖရာရတယ်ရမ်းဖြစ်ပြီးရင်တပည့်တော်ဘယ်သူမှမတတ်တော့ဘူးဗျာတတ်ချင်လဲစိတ်လည်းမရှိတော့ဘူးဗျာဒါလည်းအဲ့ဒီအိမ်ကိုတန်းသွားအိမ်ဘဝရက်အမျိုးသမီးကအော်လုံးရှိသေးတယ်တကြည်ချင်းနဲ့ကဲမာယူပါတစားစားနဲ့အဲဒါနဲ့အင်္ဂါမိသားစုတွေကိုပြောပါတယ်အဲဒီဒုက္ခရောက်နေတဲ့အမျိုးသမီးကိုတစ္ဆာပြုမေတ္တာကရုဏာလွှမ်းခြုံပြီးကိုညီဆောင်ရပေးကြလို့ပါဆောင်ရနေအောင်ကိုညီပေးကြပါကိုညီနာအောင်ဆောင်ရပေးကြပါသူတို့မိသားစုတွေလည်းအရှင်ဣမုလိမာလာရင်တော့ကြောက်တော့ကြောက်တာပေါ့ဗျာလူသားသမားကြီးဘွားကရဟန်းပြုကြတာဆိုကြောက်နေကြတာပေါ့တော်တော်လည်းဟောမှာကိုယ်ရှင်မျိုးအခက်အခဲကြုံနေရတာကပိုရည်ကြီးတာဆိုတော့ခဲခဲကြော်လွန်ရဲ့အတွက်အလုံးဆောင်ရပေးကြပါလားဘလကကပေးတယ်ဘလကတော့မှအမျိုးသမီးထားတယ်ဘလကအပြင်ဖက်မှာအရှင်ဂုရုမာလာထိုင်ဖို့ထိုင်ခုံခုံလေးချတာရှင်တင်ဖြစ်တော်မှာရှင်ဘုရားကြွပါဘုရားကြွပါဘုရားပြန်အရှင်ဘုရားမှာကြွလာထိုင်ကုန်ဘုံမှာပြတ်တိုင်းဘုံမှာထိုင်ပြီးတော့သုံးခုဆင်းလာညနေမှာဆင်းတောင်းလိုက်တယ်ဒီမဟာယဟန်ဖြစ်ပြီးရဘယ်သူ့ဘုံမှာမတတ်ဖို့ပါဘာသာမှန်ပဲဘောတော့ကတဘောမဆိုင်ဘူးအခုကတဘောမဆိုင်ဘူး။ယံဖြစ်ပြီးယံဘယ်သူမှမတတ်ဖို့ဘုရားမှာ။အဲ့ဒီအတိုင်းပဲလောကကြီးဆိုမှဒါလည်းအမှန်ပဲ။ဒုက္ခရောက်နေတဲ့အမျိုးသမီးနဲ့သူသားလေးအပေါ်မှာသံဃာရဲ့ကရုဏာအစီအမဖြစ်တယ်လည်းမှန်တယ်။ဒုက္ခလည်းပြီးတော့ချမ်းသာပြီးသွားစေခြင်းနဲ့မေတ္တာဖြစ်နေတယ်လည်းမှန်တယ်။ဒီအပန်းသုံးခုကိုပေါင်းလိုက်ရမယ်။တတောဟံဘဂိနိအရိယာယသတိယာသတောနဗိဇာနာမိတင်စီစာပါဏစီဝိတာဟောရောပိတာဒိနတိစေနတုတိတေဟောတုတတိကပတ္တာဓမ္မလူတော်မဟာမင်းမြတ်တဲ့ယံဖြစ်တဲ့နေပါစလို့တေစီလိုတဲ့စိတ်နဲ့ဘယ်သူ့ကိုမှမတတ်ဖို့ပါဘူးဒါအမှန်ပါဤအမှန်စကားကြောင့်ဒုက္ခရောက်နေတဲ့အမျိုးသမီးရောသားငယ်လေးရောဆင်းရဲပါအမြန်လွတ်ပါစေအမြန်ဆုံးချမ်းသာပါစေသစ္စာလည်းစွန်းမေတ္တာကရုဏာထားပုံလည်းစွန်းသမာဓိလည်းကြီးကုန်ရှင်ဘုရားမလားတစ်ခေါက်တည်းပဲသစ္စာဆိုလဲရတယ်နော်ဟောမှာအောနေတဲ့အတန်ရှိချင်းအတန်တက်သွားတော့ကနေဆိုအတန်ရက်သွားတယ်။စားလေးလည်းချမ်းချမ်းသာသာလေးပဲဖွာရတယ်။အခဲအခဲပြည့်လဲသွားတယ်။တရားများအောင်ဩဖို့တိတ်ကောင်းပါလားဗျာ။အာကုန်းကိုလည်းတိတ်ကောင်းပါလားဗျာ။အခဲအခဲပြည့်လဲသွားတယ်ဗျာ။အဲ့ဒါသူရဲ့မိသားစုတွေကဝမ်းသာလို့မဆုံးပေါ့ဗျာ။အာဒီကိုယ်ကြီးတည်ဆွမ်းပါလား။ဒီလိုကြီးတဲဆုံးပါလားကျင်းလို့လည်းမဆုံးအကုလို့လည်းမဆုံးအဲ့ဒီတရင်ကတရားစကားတရားနာနေပြန်သွားရတာလေဟောကုလို့ကြီးကမေတ္တာကရုဏာဆောင်အရှင်ဆိုပါလားဒုက္ခရောက်နေတဲ့သူဒုက္ခလောက်ကရုဏာရှိစွာထားမေတ္တာရှိစွာထားပြီးတော့မေတ္တာလွန်ချုံကုညီဆောင်ရပေးနေတဲ့သာရှင်ကြီးချူပါလားတရင်ကောင်းနေရပြန်သွားတော့ဟာဆွန်လောင်သူတဲပေါ်ဆိုကိုဗျဆွန်ခဲခဲပြေးလဲသွားရရဆွန်နေမြတ်တာဖုံပင်နာတော့တရားလောက်ကိုအားစိတ်ပါစိတ်ကာယအားစိတ်ထုတ်ပြီးကြိုးစားနိုင်ပါရဲ့တော့အခဲခဲတခုကြံသေးတယ်တရားအားထုတ်လို့မရသေးဘူးတရားမှတ်လို့မရသေးဘူး
ဒါလည်းအဲ့ဒီသစ္စာနေပဲခဲခဲကိုပြေးလဲအောင်ဆောင်ရွက်ထားပါရဲ့သူကြတော့မေတ္တာနေရာမှာပညာလေးပြောင်းလို့ပေါ့ဗျာမာတိမြေမြတ်တဲ့ယံဖြစ်တဲ့နေကစားလို့ဘယ်သူ့ဘုမသေစီလိုတဲ့စိတ်နဲ့မတတ်ဖို့ပါဘူးဒါအမှန်ပါဤအမှန်စကားကြောင့်ငါအပူတွေကင်းကွာပြီးတော့ချမ်းသာပညာတွေတိုးပါစေဒါကိုတွေ့တော်လာလားသစ္စာရှိရထားတော်လားအဲ့ဒီသစ္စာအင်းအားနဲ့ပဲဆောင်ရွက်လိုက်တာတရားဆိုင်တော့အာယုန်ထဲမှာရှိရှိကတည်းသိရဲ့တန်ရဲ့ဒီပေါ်မလာတော့ခွေရတရားအထုရတာအရှင်းပြေးသွားတယ်ရဓမ္မရည်ရည်ညာမျိုးလုံးနဲ့ပွင့်ဝိပဿနာဉာဏ်နဲ့ဆန့်ကျင်တဲ့ဟောယဟန္တာလုံးဖြစ်သွားပါရောဗျာသစ္စာဦးစီးတဲ့တရားတော်သူများအခက်အခဲပြည်လဲအောင်လဲဆန်းဆောင်ပေးနိုင်တဲ့ကိုယ်အခက်အခဲပြည်လဲအောင်လဲဆန်းဆောင်ပေးနိုင်တဲ့တို့ရဲ့သစ္စာတွေကိုဆောင်ပုံလေးနဲ့ဆိုမယ်ဆိုရင်တော့အမြတ်ဘုရားရောက်ဒီမှာစရဲလုံးလုံးမတတ်ပေအရှင်ဘုရားမလည်းသစ္စာနီးပေးတာတော့သူကဒီပြန်လူတွေကိုလည်းနှီးပေးတာသူနှီးကိုယူပြီးတော့မှတကယ်အမှန်ဆန်းအနစ်သာလုံးကြည့်ပါတကယ်ဆန်းတာနော်ဆိုတာလေးကိုနှီးပေးလာပါရဲ့အမြတ်ဘဝရောက်တည်မှစရွယ်လုံးလုံးမတတ်ပေးဤသို့ပြောချက်မှန်စကားကြောင့်သင်အားမှန်စွာရှင်းရဲကွာချမ်းသာမြန်ရပါစေရောရောဆက်ဆင်းရဲနေတဲ့ဆင်းရဲခြင်းအများလွတ်ပါစေဆင်းရဲလွတ်ပါစေဆိုတာအဲ့ဒါကရုဏာပြရောက်မလာသေးတဲ့ချမ်းသာအများရောက်ပါစေဆိုတာကအဲ့ဒါကမေတ္တာပြကရုဏာနဲ့မေတ္တာဆင်းအားမှန်စွာဆင်းရဲကွာချမ်းသာအများရပါစေဟောစာငယ်လေးတွေ့တဲ့သစ္စာတူတူပဲလေဤသို့ပြောကြမှန်စကားကြောင့်သင်သားငယ်မှာဆင်းရဲကွာချမ်းသာအမြန်ရပါစေတစ်ခေါက်ထဲလဲတစ်ခေါက်ထဲပဲဆိုလဲရတယ်ဒါလည်းအတန်ကိုတိမ်သွားလာပဲချက်ချက်ကိုချမ်းသာရသော်လည်းတရားမသိဆန္ဒအဲအားလုံးဒီရအောင်ဖြစ်စဉ်နေစဉ်လဲမြင့်တင်လို့ရတယ်ဗျာသူများအခဲခဲကိုလည်းပြည်လောင်ဆန်းဆောင်ပေးနိုင်တယ်ဗျာကိုယ်အခဲခဲကြုံလိုက်တဲ့အရာလေးသစ္စာလေးပြုပြီးတော့ဆောင်ရနိုင်တယ်ဗျာကိုမငါးပါးတိလသစ္စာပြုစရာရှိတယ်တရဏဂုံနဲ့သစ္စာပြုစရာရှိတယ်အဲဒီနဲ့သစ္စာပြုပြီးတော့ဖိတ္တလုံးချောင်ပေးနိုင်ပါလေဗျာတော့ကိုယ်အတွက်ကြတော့အမြတ်ဘဝရောက်ဒီမှာစားပြေလုံးလုံးမတတ်ပေဤသို့ပြောကြမှန်စွာကြောင့်ငါအားမှန်စွာအပူကွာချမ်းသာပညာတိုးပါစေအပူတွေတရားမတော်မရတော့စိတ်တွေပူရှုပ်နေတဲ့ဥစ္စာတွေကင်ပါစေလို့ပါစေစိတ်တွေချမ်းသာပြီးတော့ပညာတွေလည်းဝိပဿနာပညာဥပဒနာပညာနဲ့ပညာဖို့ပညာအထိအစဉ်စဉ်တိုးပါစေကိုယ်ဟာကိုယ်လည်းသစ္စာပြုတာရဆောင်းလိုက်တဲ့သစ္စာရတရားတော့ပြောမှာပေါ့လေအဲ့ဒါလူမိုက်ဘဝကလာတာမလို့ပါသိရလူလင်မှာဘဝကလာရင်ဒီသူကိုဆောင်းမှာပေါ့လူများတော့ပြောမလားမသိဘူးလူမိုက်လူစိုးဘဝကရောက်တဲ့လူတောင်ရောက်တဲ့ပုဂ္ဂိုလ်တောင်မှာဆောင်းတယ်နော်တကယ်ဆောင်းတဲ့သစ္စာတို့ကရုဏာတို့မေတ္တာတို့ဟာတလေးလေးလိုက်ဆိုကြမယ်အမြတ်ဘဝရောက်တည်မှစာရည်လုံးလုံးမတတ်ပေဤတော့ပြောကြမှန်စကားကြောင့်သင်အားမှန်စွာဆင်းရဲကွာချမ်းသာအမြန်ရပါစေဤတော့ပြောကြ
มันสบายจังเป็นตาเงี้ยมาเสียกว่าฉันตาเมียยาวาสีปีโตเปียจังมันสบายจังเป็นตาเงี้ยมาเสียกว่าฉันตาเมียยาวาสีสัมยัตตะวะสัยัตติมะสัยเวรังลังมัตตะเปอิตโตเตจะมันสะกะจะเตอะมันสะสิยะกวะฉันตะอะเมยะวะสิอิตโตเตจะมันสะกะจะเต็นตาเงมาเสียกว่าฉันตาเมียยาวาสีตะกะกูด้วยทิศาปิวได้ไล่สู่ยามะอัญญะปวะยัตติมาสาเยล้องล้องมัตตะเปอิโตเปาะจังมันสะกะจังมะอะมันสวะอัปปุกวาฉันตาปิญญาตุวาสิอัมเมปวะยัตติมาสัยเยล้องล้องมัตตะเปอิโตเปียะจะมันสะกะจะมะอะมันสวาอัปปุกวาฉันตาปัญญาตุวาสิอายอติสาปุระติสาหลวงจงเมตตาอลนสอนเลยครับมีเลยอะต้องชายายามเลยครับก็นี้ไปเราก็ได้นี้อยู่ไปแล้วแต่ด้วยอลกนี้ได้ลบไปจายามเลยครับอย่างนั้นปทานอองพวยสรปทานสัญญาติสสารีโหอย่างปุ่มเปาะเปียปทานสรอารมณ์อ่ะอาจารย์เนี่ยจุเสร็จตวยบ่งเปียละวะเปียนันดาเนี่ยปทานญาณีปทานญาณีเป็นเลยจิโลปรองเปเจวัญญาต่อเลยเปอาจารย์จองอโจผิดถาเปียละวะอโจมันละเนี่ยอาจารย์จองผิดถาโหเปียละวะเปียแล้วอาจารย์จองตาอโจมามันสวาปอบอกเปอาจารย์จองไม่รู้อโจดิปอยาบาเลยเปยุบเณนามมุบโบกะตุอะสุจะละละไม่ชีวาโกอาจารย์โกสินิผิดปอลายาละวะอาจารย์จองตาอโจมามันสวาปอบอกเปอาจารย์มันละเมียอาจารย์มามุขชะปอถั่วเปအကျိုးတွေအားလုံးလည်းအကြောင်းလေးပါပေါ်ထွက်လာခဲ့တာပါဒါအမှန်ဒီပါအကျိုးမှန်သမျှအကြောင်းမှမုတ်ချပေါ်ထွက်ပြီအကြောင်းဆိုတာအကျိုးမှဆိုတာပေါ်ပေါက်စီအကြောင်းဆိုရလဲအကျိုးဆိုပဲဖြစ်အောင်လုပ်မှာပေါ့အကြောင်းကောင်းရလဲအကျိုးကောင်းပဲဖြစ်အောင်လုပ်မှာပေါ့အကြောင်းဆိုတာအကျိုးမှဆိုတာပေါ်ပေါက်စေအကြောင်းကောင်းတာအကျိုးမှကောင်းတာပေါ်ပေါက်စေကြောင်းကျိုးဆက်ကဖြစ်ရပါခန္ဓာနာယုတ်တွေဒါသစ္စာစကားလေခန္ဓာရှိတရားအမှန်ဒီပဲကြောင်းကျိုးဆက်ကဖြစ်ရပါခန္ဓာနာယုတ်တွေဖြစ်တိုင်းပြက်ကမမြဲပါခန္ဓာနာယုတ်တွေဖြစ်တိုင်းပြက်ကမမြဲပါခန္ဓာနာယုတ်တွေဒါမှစကားကြီးပဲရဲ့အဲ့ဒီအမှန်လေးကိုဆုံးပြီးတော့မှကိုမေတ္တာဆုံးချုံရအောင်မေတ္တာပို့လိုက်အောင်ပေါ့ဗျာဓမ္မမို့လေကိုယ့်အတွက်သစ္စာပြုရတယ်ကိုလိုတဲ့သစ္စာကိုပြုလိုက်အောင်ပေါ့ဗျာမေတ္တာပို့တော့သတ္တဝါအလုံးကိုသုံးချောင်းပြီးတော့လည်းမေတ္တာပို့လို့ရပါလား။အနိမ့်မှာရှိတဲ့ပုဂ္ဂိုလ်တွေလည်းမေတ္တာပို့လို့ရပါလား။ထူအပ်ရင်တော့မေတ္တာပို့၅မျိုးပေါ့။တိက္ခာ
အတူနေလူတွေမေတ္တာပို့မိသားစုတွေအလုံးလုံးတစ်ခါလို့ပေါ်ခံဖြစ်တယ်ခီးသွားတဲ့ခါခီးသွားဖို့သွားဖြစ်တယ်အတူနေခိုက်ဖြစ်တဲ့လူတွေအလုံးကိုမေတ္တာပို့တို့တရားကဝိဉ္ဇဉ်မှာရှိတဲ့အတူနေနတ်တွေကိုမေတ္တာပို့တောင်းကရက်ွက်တဲ့လမ်းတွေညွန့်နေတဲ့တန်ပြည်ထဲမှာအုတ်ချွေတောင်းမှာယူနေတဲ့အုတ်ချွေတောင်းကပုဂ္ဂိုလ်ဒီမေတ္တာပို့လေးပါဇလန်တဲ့တရားကွက်တဲ့အတူနေတဲ့လူတွေမေတ္တာပို့ဟာကသတ္တဝါအားလုံးလွန်ချုံပြီးတော့မေတ္တာပို့မေတ္တာပို့လေတူယုံပါကလွန်ချုံရဲ့မေတ္တာလို့ခေါ်ပါလေအတူနေပုဂ္ဂိုလ်ဒီကိုမေတ္တာပို့ခြင်းကြောင့်ဉာဏ်ဉာဏ်ညွတ်ချစ်ချစ်ခင်ခင်ကုသိုလ်အပြည့်နဲ့စိတ်ချမ်းသာစွာအတူနေရပါလေ။ပြတော့ပြတော့ဒီဘာမှမရှိပါဘူးယ။အတူနေဝိဉ္ဇဉ်မှာရှိတဲ့နတ်တွေမေတ္တာပို့ခြင်းကြောင့်သူတို့ဟာလူတွေကိုပြန်ဆောင်ရှောက်ကြပါလေ။အုတ်ချိုရတောင်းကံပုဂ္ဂိုလ်ဒီမေတ္တာပို့လို့သူတို့ဟာလည်းကိုယ့်ရဲ့အစီအစဉ်ဥစ္စာတွေလုံးကျော်အောင်ဧတတရားနဲ့ပြန်ဆောင်လျှောက်ပေးကြ၊ကိုညစ်ပေးကြပါလား။တဏှာနဲ့တရားခွဲထဲနေတဲ့လူတွေမေတ္တာပို့တော့အနောက်ရှိကင်းကင်းရှင်းရှင်းနဲ့ဉာဏ်ရချမ်းသာစွာနေရပါလား။အနောက်ရှိကင်းတယ်ပေါ့။ချစ်ခင်ညွတ်စွာနေရတယ်ပေါ့။လူကြောင့်ဖြစ်တဲ့ခဲခဲပေးရန်ကင်းတယ်ပေါ့ဗျာ။လောကသမားချက်စရာအကောင်းဆုံးကလူပါဗျာ။သူကြောင့်ဖြစ်တဲ့ဘေးရန်ပြဿနာဟာဆုံးဆုံးပါလေ။မေတ္တာများများပို့လွှတ်ထားတဲ့ပုဂ္ဂိုလ်မှာသူကြောင့်ဖြစ်တဲ့ဘေးရန်အနှောင့်အယှက်ကင်းပါလေ။သူကြောင့်ဖြစ်တဲ့အခက်အခဲလည်းကင်းပါလေ။သတ္တဝါအားလုံးကိုလွန်ချောင်မေတ္တာပို့တော့ဘယ်အယက်ပဲသွားသွားကိုယ်အယက်ကိုယ်တေသကိုယ်ရှင်တို့တော့သွားရမလို့ပဲ။အနှောင့်အယှက်ရှိ။ကုညီခြင်းတဲ့ပုဂ္ဂိုလ်ဒီကျိုးလိုလာတဲ့ပုဂ္ဂိုလ်တွေအဲ့ဒါလေးပဲတွေ့ရပါလေ။မေတ္တာအသွားရှိတော့အပြန်လာတယ်ရ။တုံ့ပြန်မှုရှိတယ်ဗျ။ကိုယ့်ရဲ့နံစွန်းတတ္တိဆိုတာအောင်းဝတ်တိကောင်းလာပြီ။ရည်ကြည်တာဆုစိုက်ဖို့ရည်ကြည်တယ်။ယုံကြည်ဖို့ရည်ကြည်တယ်။မကန်တဲ့အတိတ်ကလေးနဲ့နှိမ့်မလာမှတုံ့ချဖို့ရည်ကြည်တယ်။အဲ့ခုနပဋ္ဌာန်းနဲ့ပတ်သက်တဲ့အကြောင်းကျဆက်သွယ်ဖို့လေးရရှိရတဲ့သစ္စာလေးပြုအကြောင်းကြောင့်သာအကျိုးမှမှန်စွာပေါ်ပေါက်ပေအကျိုးလိုသမျှအကြောင်းမှမောက်ချပေါ်ထွက်ပေအကြောင်းဆိုသာအကျိုးမှဆိုတာပေါ်ပေါက်စေအကြောင်းကောင်းသာအကျိုးမှကောင်းတာပေါ်ပေါက်စေအကြောင်းကျဆက်ကဖြစ်တပ်ခန္ဓာနာယုတ်တွေဖြစ်တိုင်းပြက်ကမမြဲပါခန္ဓာနာယုတ်တွေဤသို့ပြောကြမှန်စကားကြောင့်စိတ်ထားကြည်ဖြူအတူနေညာမိသားစုမှာပေးရန်ကွာကြမ်းမှချမ်းသာကြပါစေဒါအတူနေတဲ့မိသားစုပြီးတော့ခီးတော်တဲ့ဖြတ်ခီးတော်ပေါ်တော့ဖတ်ခြင်းအလုံးလုံးထွက်လုံးဖို့ကံဖြစ်သည်ဒီတော့ပြောကြမှန်စကားကြောင့်စိတ်ထားကြည်ပြုအတူနေညာလိုအများပါပေးရန်ကွာကြမ်းမှချမ်းသာကြပါစေ။မေတ္တာပို့စကားလေးတောင်းခွန်ပါပေးရန်ကင်းကြပါစေ။ကိုကြမ်းမှကြပါစေ။စိတ်ချမ်းသာကြပါစေ။မေတ္တာဆုံးမလာတဲ့ပထမအဆုံးမေတ္တာပို့စကားတောင်းခွန်ပါပဲ။ဒုက္ခိနောဝခေမိနောဟွန်တုသတ္တသတ္တဘဝန္တုဒုက္ခိတ္တာကေမီနောပေယံကင်းဝိညာဉ်ဧကြပါစေဒုက္ခိနောကိုချမ်းသာကြပါစေဓမ္မမောကျမ်းမာကြပါစေကိုချမ်းသာတာနဲ့ကျမ်းမာတာတူတူပါပဲဒုက္ခိတ္တာစိတ်ချမ်းသာကြပါစေအဲ့ဒါလေးကြည့်တော့ပေယံကွာကျမ်းမာချမ်းသာကြပါစေမေတ္တာလေးပို့လို့ပဲနေပါဒီတော့ပြောချမှစကားကြောင့်စိတ်ထားကြည်ဖြူအတူနေညာလူအများပါပေးရန်ကွာကြမှာချမ်းသာကြပါစေ။ဒီကနေ့
ဤသို့ပြောကြားပါစကားကြောင့်စိတ်ထားချဖြူနေရာတူ၌နေရာတူသောကိုယ်ဝင်ဝင်တည်းလည်းရှိမယ်ပေါ့ကိုတေသာဝင်ခြင်းမလည်းရှိမယ်ပေါ့အဲပုဂ္ဂိမျက်စိနဲ့မမြင်ရတဲ့နတ်စာရဇတော်ဟာရှိကြပါလေဤသို့ပြောကြားပါစကားကြောင့်စိတ်ထားချဖြူနေရာတူ၌အတူနေညာနဲ့အများမှာဘေးရန်ကွာကြားမှာချမ်းသာကြပါစေတခါအုပ်ချုပ်ရတာပါလားလို့ဤသို့ပြောကြားမှန်စကားကြောင့်စိတ်ထားကြည်ဖြူရက်ွက်တူ၌စိတ်ထားကြည်ဖြူညွန့်နယ်တူ၌စိတ်ထားကြည်ဖြူနိုင်ငံတူ၌အတူနေကမေတ္တာလုံးအုပ်ချုပ်တဲ့ညာလူအများမှာပေးရန်ကွာကြားမှာချမ်းသာကြပါစေတခါလမ်းတဲ့လူတွေရက်ွက်တဲ့လူတွေဤသို့ပြောကြားမှန်စကားကြောင့်စိတ်ထားကြည်ဖြူလမ်းနေတူ냐စိတ်ထားကြည်ပြုရက်ွက်တူညာလူအများမှာပေးရန်กว่าကျမ်းမှာချမ်းသာချပါစေတခါတတဝါအလုံးဤသို့ပြောကြမှန်စကားကြောင့်စိတ်ထားကြည်ပြုသက်ရှိတူညာအများသိမ့်ကြုံအလုံးတတဝါပေးရန်กว่าကျမ်းမှာချမ်းသာချပါစေဘယ်သူမှမချမ်းဘူးအလုံးပြောအညိုလေးတက်လေပေါ့ဗျာအားလုံးတော့ကျမ်းမာချမ်းသာတော့ဆိုတာပန်းနေမှာမဟုတ်ပဲနဲ့ကျမ်းကျမ်းမာမာနဲ့ကုသိုလ်တွေတိုးအောင်ကြိုးစားနိုင်ကြပါစေကျမ်းကျမ်းသာသာနဲ့ကုသိုလ်တွေအများကြီးတိုးအောင်ကြိုးစားနိုင်ကြပါစေကုသမဘဝရနှစ်ကိုဗျာဒါကြောင့်ကျမ်းမာချမ်းသာအေးမြကများစွာကုသိုလ်တိုးပါစေမေတ္တာဆွမ်းစေအချမ်းရှင်လန်းကြပါစေ။သစ္စာချုံလွန်မေတ္တာဆွမ်းအချမ်းကြပါစေ။အဲ့ဒီအညွန်လေးပါထဲပို့ရုံပေါ့ဗျာ။ဒါလေးလည်းလိုက်ဆိုကြမယ်။အကြောင်းကြောင့်သာအကျိုးမှမှန်စွာပေါ်ပေါက်ပေ။အကျိုးဟုသမျှအကြောင်းမှာမဟုတ်ချပေါ်ထွက်ပေအကြောင်းဆိုတာအကျိုးမှာဆိုတာပေါ်ပေါက်စေအကြောင်းကောင်းတာအကျိုးမှာကောင်းတာပေါ်ပေါက်စေအကြောင်းကျိုးဆက်ကဖြစ်တတ်ပါခန္ဓာနာယုတ်တွေဖြစ်တိုင်းပြက်ကမမြဲပါခန္ဓာနာယုတ်တွေဤသို့ပြောကြမန်စကားကြောင့်စိတ်ထားကြည်ဖြူနေရာတူ၌အတူနေညာမိသားစုမှာအတူနေညာလူအများမှာပေးရန်ကွယ်ဆမ္မာချမ်းသာကြပါစေဤသို့ပြောကြမန်စကားကြောင့်စိတ်ထားကြည်ဖြူနေရာတူ၌အတူနေညာနဲ့အများမှာပေးရန်ကွယ်ဆမ္မာချမ်းသာကြပါစေသီတောပြောချမန်စကားကြောင့်စိတ်ထားကြည်ဖြူရက်ွက်တူ၌စိတ်ထားကြည်ဖြူညွန့်နေတူ၌စိတ်ထားကြည်ဖြူနိုင်ငံတူ၌အတူနေပါမေတ္တာစွာအုပ်ချုပ်တဲ့ညာလူအများမှာပေးရန်ကွယ်ကျမ်းမာချမ်းသာကြပါစေသီတောပြောကြမန်စကားကြောင့်စိတ်ထားကြည်ဖြူလမ်းနေတူညာစိတ်ထားကြည်ဖြူရက်ွက်တူညာလူအများမှာပေးရန်ကွယ်ကျမ်းမာချမ်းသာကြပါစေ
ခိတောပြောကြမန်စကားကြောင့်စိတ်ဓာတ်ကြည့်ဖြူသက်ရှိတူညာအမြဲတင်ကြုံအလုံးသတ္တဝါသိရန်ကွာဓမ္မချမ်းသာကြပါစေဓမ္မချမ်းသာမိမြပါမြတ်စွာကုတ္တတို့ပါစေမေတ္တာဆွမ်းစိတ်ဧချမ်းရှင်လန်းကြပါစေသစ္စာချုံလွန်မေတ္တာဆွမ်းဧချမ်းကြပါစေအကြောင်းကြောင့်သာအကျိုးမှာမံစွာပေါ်ပေါက်ပေအကျိုးဟူသမျှအကြောင်းမှာမုတ်ချပေါ်ထွက်ပေအကြောင်းဆိုတာအကျိုးမှာဆိုတာပေါ်ပေါက်ပေဆိုတာပေါ်ပေါက်စေအကြောင်းကောင်းတာအကျိုးမှာကောင်းလာပေါ်ပေါက်စေ။ကောင်းကျိုးဆက်ကဖြစ်တတ်ပါခန္ဓာနာယုတ်တွေဖြစ်တိုင်းပြက်ကမမြဲပါခန္ဓာနာယုတ်တွေသိတော့ပြောချမန်စကားကြောင့်စိတ်ထားကြည့်ဖြူနေရတို့၌ဖတ်တို့နေညာမိသားစုမှာဖတ်တို့နေညာလူအများမှာသိရန်ကွယ်ဈာမချမ်းသာကြပါစေဤတော်ပြောချမန်စကားကြောင့်စိတ်ထားကြည့်ဖြူနေရတို့၌ဘတ်တို့နေညာနတ်အများမှာဖေးရန်ကွယ်ဈာမချမ်းသာကြပါစေဣတောတောချာမန်စကားကြောင့်စိတ်ထားကြည်ဖြူတရားကွက်တူညာစိတ်ထားကြည်ဖြူညှို့နေတူညာစိတ်ထားကြည်ဖြူနိုင်ငံတူညာမေတ္တာလွှမ်းအောင်စိတ်ထားကြည်ဖြူမေတ္တာလွှမ်းအောင်ဟုတ်ချုပ်တညာလူအများမှာသိရန်ကွယ်ဈာမချမ်းသာကြပါစေသီတော်ပြောကြမန်စကားကြောင့်စိတ်ထားကြည်ဖြူအတူနေပါမေတ္တာဆောင်အောင်အောက်ချုပ်တညာလူအများမှာသိရန်ကွယ်ဈာမချမ်းသာကြပါစေသီတော်ပြောချမန်စကားကြောင့်စိတ်ထားကြည်ဖြူလမ်းနေတူညာစိတ်ထားကြည်ဖြူတရားကွက်တူညာလူအများမှာသိရန်ကွယ်ဈာမချမ်းသာကြပါစေသီတော်ပြောချမန်စကားကြောင့်စိတ်ထားကြည်ဖြူသက်ရှိတူညာအမြဲတင်ကြုံအလုံးသတ္တဝါသိရန်ကွယ်ဈာမချမ်းသာကြပါစေဈာမချမ်းသာမိမြပါမြတ်စွာကုတ္တတို့ပါစေမေတ္တာအစွမ်းစိတ်ဧချမ်းရှင်လန်းကြပါစေသစ္စာကြုံလွန်မေတ္တာစွာဤချမ်းကြပါစေ။အဲ့လိုသစ္စာလေးပါရမီတာ
ပို့ပြီးတော့အချိန်အဝါကြီးပါလေဗျသစ္စာပြုပြီးတော့မေတ္တာလွန်ချုံတော့ရှင်ဂုရုမာလာနိပေးသွားပါလေဗျပြီးတော့ကိုယ်ရင်တည်းမှာတယောက်ယောက်နေမကောင်းပြန်မကောင်းဖြစ်တဲ့အခါမှာလဲပူပူလောင်လောင်နေနဲ့ရောက်ရခတ်ပြီးအဲ့လိုမဖြစ်စေပဲအေးအေးလေးမေတ္တာစိတ်ကလေးနဲ့သစ္စာလေးပြုမေတ္တာလေးလွန်ချုံပေးရရှိကူပေးရလဲရောက်တယ်ဗျာကိုယ်မှလည်းသမာဓိဆွမ်းအားတိုးတယ်ဗျာတို့အပေါ်မှာလည်းအာလိခေပေါ်ဆူရှာတယ်ဗျာတကယ်ကိုမိသားစုတရားရောင်နေမပေါ့ရင်ရောက်ရခါတို့ပြောင်းလောင်းခါပူးထူနေတော့ပူးထူနေတော့အပူတွေထတ်တိုးအောင်လုပ်တယ်ရှင်းပြမောင်းနဲ့အစိတ်တွေကိုထပ်ပြီးတော့တိုးအောင်လုပ်လို့ဖြစ်နေတာပါတယ်ဗျာเอ๊ะๆได้ติติญญะเลตติยะวริยะเยต่วยไปแล้วตมารีนี้พอแล้วเอ๊ะๆเลติสาปิวาบาละเมตตาจ้องจ่องไปยาบาละยะเอราวะละนมุนาเปชานาชีบาละยะชีตรงมาติโกจ้องมาปะลันปะระสระยอมาเอชิมาเมตมีติวิชีบาละสระติยะติกองสระติยะติกองเนาะစိတ်ကြည်ကြည်လည်းလည်းကုတ္တောနဲ့တူအောင်လုပ်တတ်ပါလေစိတ်ကိုလည်းအမြဲတမ်းအေးအေးချမ်းချမ်းထားတတ်ပါလေဒါကြောင့်မြန်မာလိုတော့မတ်ကြီးအေးလို့ခေါ်ရင်ဖြစ်ပါလေဟဲ့လောကိစ္စဆိုတဲ့ဆူဆူဆက်ဆက်စိတ်ပါလေပါအေးအေးစီစီပဲလုပ်တယ်ဒီပြန်ဆိုင်ရာဆိုင်ရာကိစ္စတွေလုပ်လဲအေးအေးစီစီတည်နေနေမမေတ္တာစိတ်ရှိရထားလုပ်တယ်သာဝလေးလည်းရနေတာတချင်တော့နေ့လယ်ပိုင်းမှာကျောင်းတစ်ကျောင်းမှာတရားပွဲရှိတယ်လို့သူတရင်ရပါလေ။အိုးတရားပွဲရှိရင်တရားနာသွားမှာပဲဖြစ်မယ်လေ။တရားစကားဟာတခွန်းနဲ့နားထောင်ပြီးရင်လည်းကိုယ့်အတွက်အသိဉာဏ်ပေးတာပဲ။တလုံးနဲ့နားထောင်လည်းကိုယ့်အတွက်အသိဉာဏ်ပေးတာပဲ။ဘဝသုံးချာညာပေးတာပဲ။သာတရားကိုနားလေဝါသနာလေးချာရှိစေ။ဘာတရားနာတော့မယ်။အဲကလေးရလည်းရှိနေတယ်လေ။သားလေးရလည်းရှိတာ။သားလေးရှိလေ။သွားကိုသွားမှဖြစ်မယ်။သားလေးငဲနေသေးတယ်။ငဲရဲသွားကိုသွားမှဖြစ်မယ်။ထားခဲ့လို့မဖြစ်တော့ခေါ်သွားရုံပေါ့။ကလေးလေးကိုချီခေါ်ပြီးတော့တရားပွဲရှိတဲ့အကြောင်းကိုတရားနာဖို့သွားတယ်ဗျ။ကျောင်းရောက်တော့ကျောင်းထဲမှာပရိသတ်ကြီးပြည်နေကြပါလေတကြောင်ကိုမသားလေးပါခဲ့တာလေတကြောင်ရောက်ကျောင်းထဲမဝင်တော့ပဲနဲ့ကျောင်းပြန်ဖက်ကအရေးကောင်းတဲ့နေရာအောက်မှာအရေးကောင်းတဲ့နေရာအောက်မှာအခင်းလေးခင်းသားလေးကိုတိတ်ထားပြီးတော့တရားကိုစူးစူးဆိုင်ဆိုင်နားပါလေတရားစကားဟောကြားပုဂ္ဂိုလ်မိမိကိုရိုးရိုးတေးတေးလွန်လေးစားတီကြီးငြိမ်သက်ရှာအပ်တဲ့လင်းနေလမ်းမှာစိတ်ကိုထားဤတို့နာပါတရားရသုတ္တပညာပွားဤတို့နာပါအကျိုးရသုတ္တပညာပွားဆိုတဲ့ဘုရားရှင်ဟောတဲ့တရားနာနေ၅နှစ်အတိုင်းအိရှင်မမတ်ကြီးတရားနာနေပါလေဗျတေတရားစကားကိုလည်းစိတ်ပါလေပါလေလေးစားစားနာပါနေ့တရားဟောတဲ့ပုဂ္ဂိုလ်ကိုလည်းဘုရားကိုစားဟောနေတာဆိုပြီးတော့လေးလေးစားစားနေတရားနာပေးပါသုံးမိမိကိုယ်ကိုမိမိလည်းလေးစားပါငါကိုယ်ဟာငါခန္ဓာဟာအာတရားနဲ့သိတ္တန္တာတရားနဲ့သိတ္တန္တာငါလည်းတရားနဲ့တန်ဖို့တရားလည်းငါနဲ့သိတန်တာပဲလို့ကိုဟာကိုလည်းလေးလေးစားစားနဲ့တန်ဖို့ချတရားနာပါလေကတီတီငိမ့်ငိမ့်ဆူဆူဆိုက်ဆိုက်ကြီးအေးများများနာပါမာအလုံးသွင်းရင်ဆင်ခြင်းရင်အလုံးလုံးရင်လည်းအသုံးချရင်လည်းနာပါဤတို့နာမှာအကျိုးရာသုတ္တပညာပွားအဲ့ဒီအနည်းအတန်းတရားနာနေပါလေ
လည်းလည်းလည်းဆိုကြမယ်တရားစကားဟောကြားပုဂ္ဂိုလ်မိမိကိုယိုယိုတေတေလွန်လေးစားဤကြည်နိုင်သက်ရှင်အားတက်လည်းလည်းလမ်းမစိတ်ကိုထားဤတို့နာမအကျိုးရာသုတပညာပွားတရားစကားဟောကြားပုဂ္ဂိုလ်မိမိကိုယိုယိုတေတေလွန်လေးစားဒီကြည်ငြိမ်သက်ရှင်အားတက်လည်းလည်းလာမစိတ်ကိုထားဤတို့နာမအကျိုးရာသုတပညာပွားတရားဝစုဆိုဆိုင်ဆိုင်စစ်ပါလဲပါဘယ်ကမှစိတ်မရောရောဆုဆိုင်ပြီးတော့နားနေပါသေးဗျစားလေးဖက်ကောအမတ်တမဲ့တာဝန်ရှိတာနဲ့ကြည့်လိုက်ပါတော့ကြိုက်ဆိုင်ဆဲမဲ့မွေစိုးတစ်ပေါင်းကစားလေးအပေါ်မှာတက်ပြီးကြိုက်မွေစိတ်တက်ပြီးမဲ့မျောသွားတယ်အခါနဲ့တော့ကျုံလိုက်တယ်ဗျ။ဒါလေးမွေစိတ်တက်ပြီးမေးမြောနေတယ်ဗျ။မေးမြောတော့တတိနေကိုယ်စိတ်ကလေးကိုထိအောင်လိုက်ပါလေဗျ။ဒါလေးမွေကြိုက်ပါပြီမွေကြိုက်ခံရပါပြီလက်ကလေးအော်လိုက်ရင်လည်းကိုယ်အသုံးမချရရောက်သွားမယ်။သူများတွေကနောက်အရှိဖြစ်သွားမယ်။ကိုယ်မတိကြရရောက်မယ်။သာလူကိုချီးပြီးတော့အိမ်ပြန်သွားရင်လည်းအသက်ရှင်တယ်လည်းမသိမရှင်ဘူးလည်းမသိတင်မမသိကြတာချင်းဒီကုလုံးရှုံးပါပဲတရားနာလည်းလည်းဆုံးရှုံးမယ်ဟောလည်းမသိကြတာမလို့ဆုံးရှုံးနေတယ်တလေပြီးမှပဲကြည်ရှင်းပါတော့မယ်အခုကတရားအလုပ်ပဲတရားတော့ဆွမ်းတာလောကမှာဘာမှမရှိဘူးလေတရားဘုသဝံယုံကြည်တဲ့သာတရားရှိရှိနဲ့သာလေးကိုပြီးမှပဲရှင်းတော့မယ်လို့စိတ်ကလေးကိုငြိမ်ငြိမ်လေးပဲအေးအေးလေးပဲထားလိုက်ပါလေဗျပြီးမှပဲတရားနဲ့သစ္စာပြုပြီးတော့မေတ္တာကရုဏာလွှမ်းခြောင်းပေးတော့မယ်လေသာလေးဘယ်ကက်ခံရမမရှိတဲ့လေသာလေးကိုခဏထားလိုက်တယ်နော်ယုတ်တည်းရဲ့ကြည်ရနော်တော်တော်ရက်ဆက်တာပဲမိခင်စီကင်းလိုက်တာတွင်းနဲ့ညာလည်းဝေပါလိုက်မှချင်းလေဗျမတည့်ရှင်ရဲ့ညာရေးကြည့်နေတဲ့စားလေးကိုဒီတိုင်းပြေခဏပြစ်ထားပြီးတော့တရားကိုပဲဆူဆူဆက်ဆက်နားလိုက်ရဆိုတော့ဘယ်နဲ့ညာနေလို့ဝေပန်းရေဝေမှာပါဗျဒါမှမဟုတ်တော့တရားအဆောင်ကိုယုံကြည်တာကိုအဲ့ဒါနဲ့ဆူဆူဆက်ဆက်ဆက်ပြီးတော့တရားနာလေဗျသမာဓိအားကောင်းတော့ဝိပဿနာဉာဏ်နဲ့ဖွင့်လို့ပွင့်လာ။ကာဏဉာဏ်စိတ်ဝိပဿနာရှိရင်လည်းဉာဏ်နဲ့လည်းထား။တရားပေါ်လည်းပြီးရော။သောတာပန်ဖြစ်သွားလေလား။တော်လိုက်တာတော်လိုက်တာနော်။စိတ်ဉာဏ်စိတ်ထားတော်လိုက်တာ။သောတာပန်ဖြစ်သွားတယ်။နိဗ္ဗာန်မြတ်မပြူရပြီ။အရိယာဖြစ်သွားပြီ။စာပေကိုကြည့်လိုက်တော့မင်းမျောနေလို့မယ်ဖြစ်နေတယ်။မေမျောနေလို့မရှိသေးတယ်သစ္စာပြုတဲ့အေးအေးလေးသစ္စာပြုတယ်နော်တည့်ရတရားအစွမ်းကြောင့်လည်းဟောမှာဇာတိကိုလည်းပြေးမရမေးပြေးမတည်ရမကဖေးရန်ခင်ခင်ရှင်းရှင်းနဲ့ထားနိုင်တဲ့သဘောရှိတယ်ရောက်ကိုယ်စိတ်ကလေးလည်းအေးအေးလေးထားတယ်မေဖို့ရသွားတဲ့သဘောရှိတယ်ရောက်သစ္စာပြုပါလေဗျ။သမ္မောလောကေသမုပ္ပန္နောဒုက္ခာယသဗ္ဗပါဏိနာ။လောကတ္တဝအမြတ်တ္တဝချမ်းသာအမှန်ရဖို့ရာဧကံတရားပေါ်ပေါက်ပေ။တရားဟာတ္တဝရဲ့ချမ်းသာမှုပေါ်လာတာပေါ်လာတာဟုတ်တယ်။လောကသည်လူကိုနိုင်တယ်။လောကကလူကိုနိုင်တယ်အဲ့ဒီလောကကိုဓမ္မတရားကနိုင်တယ်တရားကိုတော့သတိဆိုတဲ့တရားကချုပ်ကိုက်ထားနေတယ်အနာယူလိုက်တယ်
သတ္တဝါအများချမ်းသာဖို့တရားပေါ်ပေါ်လာတာပါဒါအမှန်ပါငါသားလေးအပါအဝင်သတ္တဝါကြီးချမ်းသာဖို့တရားပေါ်ပေါ်လာတာပါဒါအမှန်ပါငါလည်းပဲတရားအစွမ်းကြောင့်ချမ်းသာအစီအမံရသွားပါပြီနိဗ္ဗာန်တော်မြတ်မှာပြုနိုင်ပါပြီမချမ်းသာတာလည်းတရားကြောင့်ပါဒါအမှန်ပါအီအမှန်စကားကြောင့်မသားလေးရှင်ရဲ့အများလို့အများဆုံးချမ်းသာပါစေ။အေးစေခြင်းတော့အေးစေခြင်းတည်ငြိမ်ခြင်းတော့အေးဆက်ဆက်ဆိုတာနဲ့အေးအေးရှိရှိရတိပဲမတူဘူးနော်။အေးဆက်ဆက်ကပောဆာပောပောဆာလည်းအတိပဲပြတာ။အေးဆက်ဆက်နိုင်တယ်မင်းကလည်းငါအားမရတာဒီတိပဲ။အေးအေးရှိရှိရပြန်လုံးမကတ်တာပြောတာ။ဒီတည်ငြိမ်ငြိမ်စုလို့ဆက်ဆက်အေးအေးရှိရှိဆောင်ရွက်ချက်အဲတော့တရားနဲ့တစ္ဆာပြုပါလေဗျာလောကတရားအများသတ္တဝါချမ်းသာအမှန်ရဖို့ရာဧကံတရားပေါ်ပေါက်ပြီဝါတငယ်မှာချမ်းသာအမှန်ရဖို့ရာဧကံတရားပေါ်ပေါက်ပြီတရားကြောင့်သာငါကိုယ်မှာချမ်းသာအမှန်ရခဲ့ပြီငါလည်းတရားကြောင့်ချမ်းသာရတာတရားကြောင့်သာငါကိုယ်မှာချမ်းသာအမှန်ရခဲ့ပြီဤသို့ပြောကြမှန်စကားကြောင့်ငါသားငယ်မှာရှင်ရဲกว่าချမ်းသာအမြန်ရပါစေတခေါက်ပဲဆိုလဲရရမွေစိတ်တည်ပြဲပြီးတော့မှသားလေးပြုံးပြုံးမလေးနဲ့ချမ်းသာသွားရရတရားနဲ့ပြဲစွမ်းပါလားဗျာသစ္စာပါလားသစ္စာပါလားဤသို့ပြောကြပါစကားကြောင့်မာသားငယ်မှာရှင်ရဲกว่าချမ်းသာအမြန်ရပါစေ။ဟန်ကြတော့ဘောသူတရားပါ။ကိုဟာကိုလည်းနေပါမြမပြုတိတိအရိယာဖြစ်တိတရားကဆောင်ရွက်တော့ပေးတယ်။မွေကက်ခံရလို့အရှိတဲ့တော့မိမျောသွားတဲ့စာလီကိုဆစ်တစ်ချက်မှမထိုးရ။ဆစ်တစ်ခွက်မှမတက်ရ။တရားနဲ့သစ္စာပြုပြီးတော့ရှင်ရည်ကိုကင်းပြီးချမ်းသာသွားအောင်ဆောင်ရည်နိုင်သွားတဲ့တစ်ချက်ကိုတစ်ချက်ပြတရားဆောင်အောင်တည့်ချင်ပါလားဗျာ။ဆရာမိမိအိမ်ထဲမှာတရားရောနေမကောင်းထမကောင်းဖြစ်တဲ့အေးအေးရှိရှိလေးဆွဆွဆက်ဆက်ကလေးတည်ငြိမ်ငြိမ်ငြိမ်လေးပေါ့ဗျာ။ဟာတရားချမ်းသာတော်ဘာတွေအလှချမ်းသာဖို့ပေါ်ပေါ်လာတာပါ။တရားဟာအမြဲလဲအမြဲဆုံးပါ။ရမစရာကြောင့်ဒီမကောင်းချင်မကောင်းဖြစ်ရင်လည်းအဲဒီအရှင်မျိုးတရားရောယောဂအမြန်ကဲလွတ်ပြီးတော့ချမ်းသာအမြန်ရပါစေအေးအေးလေးအားရပြုပါမယ်ရအေးရှိခြင်းဆိုတာသမာဓိပဲဆုဆိုင်တာပြောတာဆုဆိုင်ရမယ်တည်ငြိမ်ရမယ်ရင့်ကျက်ရမယ်ဓမ္မစာအကောင်းရင်ကောင်းသလားဆန်းဆောင်မှုလည်းအာဝဇ္ဇာကောင်းလောက်ပေါ်ပေါ်လာတဲ့ဆင်းရဲပါဗျာမကြီးရဲ့တစ္ဆာလေးလည်းလိုက်ဆိုရမယ်ဗျာလောကတလွှားအမြတ်တတဝါချမ်းသာအမှန်ဘုရားဖို့ရန်ဧကံတရားပေါ်ပေါက်ပြီဝါတာငယ်မှာချမ်းသာအမှန်ဘုရားဖို့ရန်ဧကံတရားပေါ်ပေါက်ပြီတရားကြောင့်သာမကုမာချမ်းသာမရခဲ့ပြီဤတို့ပြောကြမှန်စကားကြောင့်မသာငယ်မှာဆင်းရဲกว่าချမ်းသာအမြန်ရပါစေလောကတလွားအမြတ်တတဝါချမ်းသာအမှန်ဘုရားဖို့ရန်ဤကံတရားပေါ်ပေါက်ပြီဝါတငယ်မှာချမ်းသာအမှန်ဘုရားဖို့ရန်ဤကံတရားပေါ်ပေါက်ပြီတရားကြောင့်သာငါကိုယ်မှာချမ်းသာအမှန်ရခဲ့ပြီဤသို့ပြောကြမှန်စကားကြောင့်မ
มาตังเอปะสิยะกวาฉันตาอมัญยะวาสิตะขอกเปติสะสุละยะระสาลีအပေါ်မှာရောက်နေတဲ့မွေစိတ်တွေပြဲကင်းပြီးတော့ပြုံးပြုံးလေးဖြစ်သွားရရဲ့။အဲ့ဖိတ္တဆောင်အောင်ကျွန်ချုံပေးကြမယ်ဗျ။ဖိတ္တလေးတွေပို့ပို့ပြီးလို့ရှိတယ်။သုတ္တန္တမေတ္တာအကျိုးဆက်တယ်မှာ17မျိုးတည်းမှာလက်နဲ့မချိဘူးတဲ့။မကြီးမလောင်ဘူးတဲ့။အစိတ်မချိဘူးအလုံးအားကိုရပါလားဗျာလက်နဲ့ကိုကြောက်ရတဲ့ခေကြီးလက်နဲ့မကြည့်ပါဘူးမိဘကြောက်ရတဲ့ခေကြီးမိမလောင်ပါဘူးအရှိတ်ကြောက်ရတဲ့ခေကြီးအရှိတ်မကြည့်ပါဘူးပြီးတော့အဘိဓမ္မာမှာလာတဲ့မေတ္တာအကျိုးတွေထဲမှာလည်းဝိပဿနာဒုက္ခမေတ္တာဝမေတ္တာနဲ့တူအောင်ပွားရင်တောင်းနေဖို့မလိုဘူးဝိပဿနာပွားရလွယ်လွယ်ကူကူနဲ့ပေါ့ပေါ့ပါပါပေါ့ပေါ့ရောက်ရောက်အထုံးနိုင်လေဝိပဿနာအထုံးလို့ရှိမသိကောင်းတာသွားအေးနဲ့စားတော့လေပြီးတော့စိတ်ထဲမှာရှင်းလို့ပေါ့ပေါ့ပေါ့ပါပါလေးနဲ့ရှင်းရှင်းကြလေပြီးတော့ဘယ်နေရာဆုဆိုင်ဆုဆိုင်စားရင်ဆုဆိုင်ဆုဆိုင်အလုပ်လုပ်ရင်လည်းပဲဆိုင်ဆိုင်ရှင်းကလေးဆိုင်ကလေးရှင်းကလေးဆိုင်ကလေးရှုလို့ရလေဗျသွားရရအောင်ယူနေတယ်အဲအောင်တည်ငြိမ်ခြင်းရင့်ကျက်ခြင်းအေးချမ်းခြင်းဆိုတဲ့အေးအေးစီစီလေးလောက်တည်းဒါစိတ်တခုပဲစိတ်တခုပဲခုနမှကြည့်တော့ကတည်းပွားပြီးတော့မှဘာလို့မှမသိမှမသိပြာများနေရဲ့ရစနဲ့ရတဲ့ရထဲတဲ့တရားလဲဆုံရှုံနိုင်တယ်ဗျဓမ္မရင်းကြီးကမရှိရင်တရားကအနာကလို့မရဘူးဗျကိုသားလေးလည်းရှင်းမဲမသိမရှင်းမဲမသိခက်ခဲနေနေရင်ဆိုင်ရမှာဗျ။အေးစစ်တည်ငြိမ်ရင်ကျက်တဲ့ကြောင့်တော့ခက်ခဲတယ်ပြင်းလဲပြီးတော့သွားပါလေရ။ဆောင်းရည်ရပါလေ။ဒါကြောင့်သစ္စာရှိရှုမေတ္တာပြုနေ့စဉ်နေ့စဉ်လောက်ရမယ့်ကိစ္စနှစ်ချက်။တယောက်တည်းနေရင်တတိယအမြဲထားအများနဲ့နေရင်မေတ္တာဥပအောင်ပွားဒါဆိုလောကတော့နေပြောတာပဲ။တယောက်တည်းနေရလဲတော့အရှင်ရဲ့လက်ကမဖြုံးပါနဲ့တော့။တတိလေးအငြင်းငြင်းမြဲကြီးကိုင်းပြီးတော့မှဒီငြင်းအေးချမ်းတဲ့ခြေချမ်းစွာနေနိုင်အောင်လုပ်ပါ။တယောက်တည်းနေရင်တော့ကိုယ့်ဟာကိုပြန်ပြီးတော့ဥချခြင်းလောက်တတိငြင်းလေးနေစားပါတော့။ကိုယ့်ဟာကိုမှန်ရှိသွားပြီးတော့ကိုယ်လုံးပေါ်မှန်ရှိသွားကိုယ့်ဟာကိုရှိခိုးရတော့ဥချရလောက်ဘုရားကိုနေပြစမ်းပါအများနဲ့နေရင်တော့မေတ္တာဥအောင်ဆုံးချုံပြီးတော့မှဉာဏ်စေဝအေးချမ်းသွားနဲ့ပိတ္တလုံးချုံပြီးနေပါအဲ့ဒါနေ့စဉ်လုပ်ရမယ့်အလုပ်ပဲဒါရောက်တတိမြဲပြီးမိမိကိုယ်မှစုစိတ်ကပညာလွန်ရည်နိုင်ပါစေမိမိကိုယ်ပေါ်မှာတတိလေးအမြဲထားပါပတိထားရင်စိတ်ဉာဏ်နဲ့သမာဓိပေါ်လာလိမ့်မယ်။စိတ်ဉာဏ်တော့ဉာဏ်ပွင့်လာလို့ဝိပဿနာပါပေါ်လာလိမ့်မယ်။အပူရင်ငြိမ့်အောင်ဆွမ်းဆောင်ပေးနိုင်တဲ့အာရီပေါ်လာပါလိမ့်မယ်။တတိမြေပိမိမိကိုယ်မှစုစိတ်ကပညာလွန်ရည်ငြိမ့်ပါစေ။ဒါနေ့စဉ်ကုတ္တဝံပါ။ဒီလိုသာသနာတော်ကြီးဆိုတာကဘဝတသိန်းကျော်လည်းတစ်ခါတွေ့မှာမဟုတ်ဘူး။ကဘာတသိန်းလောက်ကြောက်လေတခါတွေးဖို့ကမလွယ်လားဘူး။ဘုရားမပွင့်ပဲနဲ့သာသနာနည်းနဲ့ဘယ်လိုမှတွေးလို့ရတာမဟုတ်ဘူး။ဘုရားပွင့်တယ်ကိုကထိုက်တန်အောင်မှတွေးဆောင်ပွင့်ရအောင်မှအချောင်းကမတိုက်ဆိုင်ရဲ့တွေးချင်မှတွေးရမှာတွေးလုံးဆုံးလုံးကြုံလုံးလေးမှာသာသနာနဲ့တွေးခိုက်ကြုံခိုက်ကလေးမှာလေးပါဦးတည်ပြီးတော့ဘဝနဲ့ကုသိုလ်စိတ်တွေမှာပါလာကြံကြံစွာနဲ့ဖြစ်ခြင်းကြိုးစားထားရရမယ်ဗျသတိမြဲပြီးမိမိကိုယ်မှာစုစိတ်ကပညာတော်ရဲ့ငြိမ်းပါစေသတိမြဲလို့ရှိရင်စမာဓိလေးတွေပေါ်လာ
အလုတ်တိုင်းမှာသတိပါစိတ်မှာမြင်တဲ့ဉာဏ်ဤသည်အလုတ်တိုင်းမှာဉာဏ်ဖွင့်ပါစိတ်မှာရင်ကျက်ခိုင်ပါသည်အလုတ်တိုင်းမှာသတိပါစိတ်မှာမြင်တဲ့ဉာဏ်ဤသည်သတိကောင်းလို့စိတ်ဉာဏ်နဲ့သမာဓိပေါ်တဲ့ဉာဏ်ဤသည်အလုတ်တိုင်းမှာဉာဏ်ဖွင့်ပါစိတ်မှာရင်ကျက်ခိုင်ပါသည်ဉာဏ်ဖွင့်တာဥပဒနာပြောတယ်ဘယ်နေရာမှာမဆိုတော့သတိလေးဉာဏ်လေးကိုများများသုံးပေးပါငြိအေးကြမယ်တန်တရာမိတော်မိလျံကြီးလဲစက်စက်နဲ့ငင်းသွားမှာသာသနာ့နေတွေ့ခက်ကြံခက်မှာတော့ဖြစ်လာရဲ့စာဝင်နေရင်တရားတသားတွေကိုပေါင်းမိသွားအောင်ကျူစာပို့လိုအပ်လိမ့်မယ်ဗျာဒုက္ခအများနဲ့နေတော့အများအပေါ်မှာလွှမ်းခြုံပေးရမှာကမေတ္တာပါဗျာတတိရှိထားအများသိမ့်ကြုံအာလုံတတဝါလွှမ်းခြုံကမေတ္တာဖြန့်ပြည့်ဤပါစေ။ယောဂတချို့လူမိုက်တိကျတော့လေသူများတွေညင်ဆဲဖို့ပဲစိတ်ခုနေကြတာဗောဗျာ။သူများတွေကိုပြစ်မဲ့ခံမဲ့ညင်ဆဲမဲ့နှိမ့်ဆဲမဲ့အဲ့လိုပဲကြံစည်နေကြတယ်။သူတို့ကောင်းနေကြတော့အာအများချမ်းသာရမယ်အများပေးရန်လုံရမယ်အများလုံးစီပွားရေးချမ်းရမယ်အများချမ်းသာတို့လုံးမယ်။ဒါလူတာပါမလဲ။တတိရှိတာအများသိမ့်ကြုံအလုံးတတ္တဝါသွန်ကြုံကမေတ္တာဖြန့်ပြည့်ဤပါစေ။နေစဉ်မပြတ်မချွတ်ဧကံထမ်းဆောင်ရာတာဝန်နှစ်ခုပဲ။လူတာဝန်နှစ်ခု။ကိုဟာကိုလည်းညီအောင်ကျူစာ။သူများတွေအပေါ်မှာလည်းအေးချမ်းအောင်မေတ္တာလည်းသွန်ကြုံပေး။ဒါလည်းအမှန်စကားပဲ။သူသစ္စာပြုပြီးမေတ္တာဆက်လွှမ်းခြုံလို့ရသေးတယ်ဗျာ။တလေးလေးလေးဆိုရမယ်တတိမြဲပြီမိမိကိုယ်မှာသုစိတ်ကပညာလွန်ရဲ့နိုင်ပါစေတတိရှိထားအများသိကြုံအလုံးစတ္တဝါလွန်ချုံပါမေတ္တာဖြန့်ပြည့်ဤပါစေမေစင်မပြတ်မချွေဧကံထမ်းဆောင်ရန်တာဝန်နှစ်ခုပဲဒီတို့ပြောကြမန်စကားကြောင့်မအမှန်စွာဘေးရန်ကွယ်ကျမ်းမာချမ်းသာရပါစေဒီတို့ပြောကြမန်စကားကြောင့်စိတ်ထားကြည်ဖြူเมตตาคุยปัตตุตะกวะสิยอกลาจะนะสิโลอะมะมะเตยังกวะจัมมาฉันตาจะวาสิสีโตเปาะจะมันสะกะจังสิทธะจีภูไนงันตุไนอะตุเนญะတိုင်းတပြီတို့အပုကိင်္ဂဘေးရန်ကွယ်ဈာမချမ်းသာကြပါစေဒီတို့ပြောကြမန်စကားကြောင့်စိတ်ဓာတ်ကြည့်ဖြူကပါတူ၌ဓာတူနေညာလူတကပါဘေးရန်ကွယ်ကျမ်းမာချမ်းသာကြပါစေ။မာတုကပါဘေးရန်ကွယ်ကျမ်းမာချမ်းသာကြပါစေ။ကျမ်းမာချမ်းသာဤမြကမြတ်စွာကုသိုလ်တော်ပါစေ။မေတ္တာအစွမ်းစိတ်အချမ်းကျန်လန်းကြပါစေသစ္စာချုံလွန်မေတ္တာစွာရေးချမ်းကြပါစေဤတို့ပြောကြမန်စကားကြောင့်မအားတင်အောင်သူအားနှောင်ရှက်အသက်အန္တရာယ်ဒီကိုဖယ်ပြည့်ပြည့်ကြပါစေ ဤသို့နှုတ်တန်စပါမှန်ကြောင့်
နိုင်ငံနောက်ရှက်အဖြတ်အန်စရေဘေကိုဖဲပြက်ပြဲကြပါစေအယောင်တို့ချုပ်ကတယောက်တည်းနေရင်တတိအမြေထအမြဲနဲ့နေရင်မေတ္တာဥအောင်ပွားဒါဆိုရင်ဒီဌာနလည်းနေစဉ်တွုံးမယ်ဗျာနေစရဏကုန်လည်းနေစဉ်မြဲမယ်ဗျာသုံးသီလလည်းနေစဉ်မြဲမယ်ဗျာလေးမေတ္တာစတဲ့သမာဓိလည်းနေစဉ်ဖွံ့ဖြိုးလို့တွတ်တက်မယ်ဗျာအပူသေးတွေကြားထဲမှာကိုယ်ရောနှလုံးစေဝိုင်းအေးချမ်းစွာနဲ့ပြုံးပြုံးလေးနေထိုင်ပါပါဗျာကိုယ်လည်းအကျိုးရှိသူလည်းအကျိုးရှိအောင်နေတော့ပါဗျာမေတ္တာစတဲ့သမာဓိငါကခန္ဓာအရှိနည်းနဲ့ကြီးကျယ်တောင့်တဆုံးဖြတ်လို့ရတဲ့ဝိပဿနာအလိဆောင်အလိနေစဉ်တိုးအောင်ကျူးစမ်းရုံပေါ်ဗျာကောင်းမှုတရားဆိုတာတိမိဘအရင်တောင်းမပေးနိုင်တာအကုန်ပေးနိုင်ပါတယ်ဘယ်စားလျက်အများကြီးပေးဝယ်လို့မရနိုင်တဲ့အရာတွေအကုန်လုံးပေးစွမ်းနိုင်ပါတယ်နေ့မိဘမဖြစ်ရှင်းနိုင်တဲ့အခက်အခဲပိုက်ဆံပြီးဖြစ်ရှင်းလို့မရတဲ့အခက်အခဲဘယ်သူအမိတ်နဲ့မှတားမရနိုင်တဲ့အခက်အခဲပြည်လေတော့ဖြစ်ရှင်းတားမြစ်ပင်နိုင်ပါလေသုံးခန္ဓာမှုအင်အားရင့်ကျက်ဖို့အင်အားတွေကုန်ပြီလေတရားတော်ကောင်းတာလောကဘာမှမရှိမြတ်မပြီဆိုတာကကမ္ဘာမှာအချမ်းသာဆုံးပုံစံနဲ့နေနိုင်ခွင့်ရှိတဲ့နေရာဗျဓမ္မနဲ့မတွေ့ဘဲနဲ့အချမ်းသာရှိကိုမရနိုင်ဘူးဗျပစ္စည်းလောက်နဲ့ချမ်းသာရတာမဟုတ်ဘူးဗျပစ္စည်းကဒုက္ခသစ္စာလောင်စားရေးဗျကိလေသာမင်းနဲ့တွေ့ရင်လူပြန်လောင်ပါလေဗျဓမ္မကသာတကယ်ချမ်းသာအောင်အရှိန်မှဆောင်ရွက်ပေးနေတာဗျဒါကြောင့်သာသနာနဲ့တွေ့ခိုက်ကြုံခိုက်တတိညာလေးရှိရတာတတိညာမေတ္တာဝအမြဲတုံးပြီးတော့ဘဝအနေတည်းဒီနေ့တခြားတိုးပွားလာအောင်ဘက်ပေါ်ဘောနိဗ္ဗာန်ရောက်ပြီးသူတဲပြီးတော့ကြိုးစားအထောက်နိုင်လွယ်ကြပါစေကုန်သတည်း